တန်လေးတွေကိုပြောပြပြီးတော့အတူတူဖန်တီးသွားနိုင်ဖို့အတွက်ဒါတို့ဒီနေ့မှာဂရီစွာနဲ့ Grand Opening Ceremony နဲ့ဖွင့်လှစ်လိုက်တဲ့ The Central Boulevard ကအားလုံးအတွက်အစီအစဉ်ရှိနေပါတယ်။ဒါကြောင့်မလို့လေဆိုတော့ Share ရောပြသူတွေအားလုံးကိုလည်းအတူတူပြောရှင်စွာနဲ့ပုံပေးပါမင်းပြမှာဆိုလေအစီအစဉ်ရှိရတဲ့ကြောင့်မလို့လာရောက်ပေးပါမတနေတဲ့ပုံလေးရိုက်ပေးပါကြော်စရာလေးတွေဝင်ဝင်မြပေးပါ Share ပေးပါအတူတူပုံပေးပါလို့ဒီနေရာနဲ့ဂရီစွာနဲ့ဖိတ်ခေါ်စမှာတယ်။အဲဆိုဒီနေ့မှာအားလုံးနဲ့အတူဂရီစွာနဲ့ဆင်နွှဲသွားတယ်။ရှန်ကုန်မြို့ရဲ့ပထမဦးဆုံးနိုင်ငံတကာဈေးဝယ်လျှောက်လမ်းဖြစ်တဲ့ The Central Boulevard Grand Opening တို့အတူတူပုံပေးပေးရတဲ့လေဒီဝေးကြီးစစ်တင်ရှိပါတယ်။ဆက်ပြီးတော့အားပေးဖို့ ready ဖြစ်တဲ့ energy အပြည့်ရှိတဲ့ဆိုလက်ကောက်အခြေအကျစမှာတယ်။